အင်းတို့တိုင်မြင်ခင်ပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့မိုးကုံမြို့ဒေသခံများနိုဝင်ဘာလ9ရက်နေ့ကမိုးကုံမြို့မှာရှိတဲ့ကင်းဘရစ်ဟိုတယ်မှာတွေ့ဆုံခဲ့ပြီးဒေသခံများကကြောင်မြတ်လောက်ွက်ကိစ္စအများတိုင်းလမ်းများမှတ်ပုံတွေရရှိရေးအဆရှိတဲ့ဒေသလိုအပ်ချက်တွေကိုတက်ရောက်ခဲ့တဲ့ဒေသခံတွေကတင်ပြဆွေးနွေးကြကြောင်းသိရပါတယ်။ ထို့သို့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်နှင့်မိုးကုံမြို့ဒေသခံများတွေ့ဆုံဆွေးနွေးရမှာဒေသခံတွေကကြောင်မြတ်လောက်ွက်ကိစ္စများမှာလောက်ွက်များခြားထားပေးရမှာတရားမျှတမှုရှိရေးကိုအဓိကတင်ပြတောင်းဆိုခဲ့ကြပြီးတိုင်းနယ်များမှာပုံတွင်ခက်ခဲကိစ္စများဂျမ်းမာရေးလိုအပ်ချက်များအစရှိတဲ့ဒေသခံများ၏လိုအပ်ချက်များအတင်းပြဆွေးနွေးကြကြောင်းအဆိုအားဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ဒေသခံတွေထံမှသိရပါတယ်။
ရှမ်းပြည်ရဲ့ဖာများဒေသခံများတက်ရောက်ခဲ့ကြပါတယ်။ကျွန်တော်တို့ဘုံမှာအဓိကပြဿနာတက်နေတယ်ဆိုလုတ်ွက်ချထားတယ်။ကျွန်တော်တို့ကြောင့်2019မြန်မာကျောင်းမြေနာပုဂ္ဂိုလ်မှာဘုံမှာနဲ့ဘုံမှာကွယ်ထဆင်ဘုံမှာလက်လုတ်လက်စားဒုက္ခထုတ်လုပ်ခြင်းဆိုတဲ့ဒါလုတ်ကန်ွယ်ရခဲ့တယ်ပေါ့နော်။ ဒါပေမဲ့လုတ်ကန်ွယ်ရရင်ပဲတကယ်တမ်းလုတ်ွက်တွေချထားတဲ့နေရာတွေကဒေသခံတွေအတွက်အစင်မပြေတဲ့နေရာတွေဖြစ်တယ်။ကျွန်တော်တို့ဒီလက်လုတ်လက်စားလုတ်ွက်တွေကိုဇုံ၃ခုခွဲပြီးတော့တတ်မှတ်ထားတယ်။ဇုံ၁ကတော့ကျွန်တော်တို့လောင်းစင်ရေဝေပင်တပြေပေါ့။အဲ့ဒါကမိုးကုံးမြို့နယ်ရဲ့အနောက်တောင်ဘက်မှာအစုံဆုံးကျွန်တော်ကြောင်မဲနယ်စပ်မှာဖြစ်ပါတယ်။အဲ့ဒီမှာဧကချောက်တောင်းကျော်ချောက်
nene phat de che de da ga de che naw de che ga jan lo di le lo le sa ri pi de ni ya ri ma ye si yin thana ga cha tha de pu yin chan mi de chi de tit do ga a pi tha de asu phwe pai sai khain ni chi de nyi lo nyi lat so ma chi lo jan lo ga zong ne so yin jan lo di lwe sa bo mo mi ye a chi myaw phe ma pi tha de da ga le ညီလွတ်မရှိဘူးကြောက်ခက်လဲကျဲတယ်။နောက်ဆုံးတော့ကျွန်တော်တို့ဒီဒေတာသင်ရှိတော်လေးတာမှာပေးထားတာ။အဲ့ဒါလဲမိုးကုံးမြို့ရဲ့မြောက်ဖက်အစွန်ဆုံးနေရာဖြစ်တယ်။အဲ့ဒီမှာလဲညီလွတ်ညီလတ်ဆိုတာမရှိဘူး။အဲ့တော့ကျွန်တော်တို့ကဒီမိုးကုံးဒေတာကန်လက်လုတ်လက်စားတွေကဥပဒေမှာပါခဲ့ပြီမဲ့တကယ်မြေပြင်မှာရာထားတဲ့လုပ်ွက်တွေဒီလုံးဝအလုပ်မဖြစ်တဲ့နေရာတွေဒေတာကန်တွေလက်မခံတဲ့
ကြောင်မြတ်ဤဥပဒေထွက်ရှိရေးတို့အားအဓိကတင်ပြဆွေးနွေးခဲ့ကြပြီးတိုင်းရင်းသားချို့မှတ်ပုံတင်လို့ရမှာအခက်အခဲရှိနေမှုတွေကိုတင်ပြခဲ့ကြပြီးအခြားကျန်းမာရေးနဲ့သက်ဆိုင်တဲ့လိုအပ်ချက်တွေကိုတင်ပြဆွေးနွေးခဲ့ကြကြောင်းတွေ့ဆုံပွဲကိုတက်ရောက်ခဲ့တဲ့ဒေသခံတွေထံမှပြရပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့မိုးကုတ်မြို့ဒေသခံများတွေ့ဆုံဆွေးနွေးပွဲပြုလုပ်ရမှာပါတင်ပါထိုက်သူများမြို့အတွက်လိုအပ်ချက်များနဲ့ဒေသအတွက်လိုအပ်ချက်များတင်ပြဆွေးနွေးနိုင်သူအားလုံးပါဝင်ဆွေးနွေးခွင့်မရရှိခဲ့ဘူးလို့ဆိုကာတွေ့ဆုံပွဲစီစဉ်မှုပေါ်ဝေဖန်မှုတွေထွက်ပေါ်ခဲ့ပြီးကြောင်းမြတ်လောက်ွက်ကိစ္စများနဲ့ပတ်သက်၍နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့ဆုံခွင့်မရရှိသဖြင့်ဒေသခံ6ဦးကဆန္ဒထုတ်ဖော်မှုများပြုလုပ်ခဲ့ကြပါသည်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဟာမိုးကုတ်မြို့မှာရှိတဲ့ညောင်သုံးပင်ပရိယတ်တီတာမဏိကျော်စာသင်တိုင်းမှာရှိတဲ့ရှင်တထောင်ဓမ္မပိမံတော်ကြီးဖွင့်ပွဲခန်းနာကိုတက်ရောက်ရန်နေပြည်တော်မှာမိုးကုတ်မြို့သို့နိုဝင်ဘာလ9ရက်နေ့နံနက်9:00ခန့်အချိန်ကရောက်ရှိလာပြီးမွန်လယ်ပိုင်းမှာနေပြည်တော်သို့ပြန်လည်ထွက်ခွာသွားခဲ့ပါသည်